ဟာဝိုင်းရေးဘော်ဌာနဟာပဲ့ထင်းတဲ့ဒုတိယဒီပိချက်မှာရင်းဆောင်ပို့ဆောင်ခဲ့တဲ့ဝန်ထမ်းကိုအပြစ်ပေးလိုက်ပါတယ်။ပြီးခဲ့တဲ့ဒီပိချက်ကြောင့်ဆန်းဆောင်မှုဆန်ရာချုပ်ထွေးမှုတွေနဲ့ထိတ်တလန့်ဖြစ်မှုတွေကြဲကြဲပြန့်ပြန့်ဖြစ်ခဲ့ပါတယ်။ဇန်နဝါရီ 17 ရက်နေ့ကပြည်တွင်းစုံစမ်းစစ်ဆေးမှုကနေထုတ်ပြန်လိုက်တဲ့အစီရင်ခံစာမှာဒီဒီပိချက်ကြောင့်လူသမားတွေရဲ့လက်တွေဘဝတွေကိုချုပ်ထွေးစေခဲ့တယ်လို့အဲ့ဒီအချိန်တန်ခင်းစီးလေးခြင်းမှုနဲ့အနည်းဆုံး2ကြိမ်ပြုလုပ်ခဲ့ရတယ်လို့ပါဝင်ခဲ့ပါတယ်။ပြည်내ရာရှိတွေကတော့တောက်ကြနေကသူတို့ကိုအပြစ်ပေးခဲ့တယ်လို့ပြောပါတယ်။ ဒီဝန်ထမ်းကလုတ်သက်ဆယ်နှစ်အထက်ရှိပါပြီ။ဆယ်နှစ်တခြားမှာလည်းအရေးနမိတ်တွေရှိခဲ့သလိုသူ့လုံဆောင်ချက်တွေအကြောင်းလည်းတွေ့ရှိချက်တွေရှိပါတယ်။ဆယ်နှစ်တက်တန်းတခြားအနည်းဆုံး2ချိန်မြဆေးရေးလေ့ကျင့်မှုတွေရှုပ်ထွေးစေခဲ့ပါတယ်။တကယ်ပြင်လောကဆက်ဆင်ရေးမှာရောလေ့ကျင့်တဲ့ဆက်ဆင်ရေးမှာပါဖြစ်ခဲ့ပါတယ်။အစီရင်ခံစာရဲ့ဖော်ပြချက်မှာတော့ဆေးရေးလေ့ကျင့်မှု
nene macam ke bulu biasa thawar. Kebanyakan yang terbaik wintanga, tuah eri ni amat thay ni kebi, mayu ni dri biche pini ragu, sejauh tuh sana biduriego ti bini bu cusa ni kere lu biasa kebari. We've already identified and implemented changes that are required to assure. Cenaru deh, cai misi si porong nengah bi. Nau ni deh, tuh biar mudi, nau deh macam babu. Pemulung jom deh mesti yang dua dari pihak dong leh mudi lu songke wade. Cenaru Hawaii, hiwa semua kagoh ini inisie. Luar cai si mudi gobi bisu om pihak babu. Kau nanti gusha wen deh sura. Kamaru leh di jam apa? DPA jang dua puluh lima ne, izin si ojo yang muka ron nutrek kedulu. Nau dia gula kita napi lay pare. Pine wintanu ya, mayu ne tiri bece dua, masa dua pisen tamu mesti kerajaan. Tiri bece pisen mugo mana lese seni parti, hobi pemiasi gugu mabosong nang kerawe pipare.